ရင်ပြည်နယ်ဖားပုံမြို့နယ်ကတိုင်တိဒေသထဲကိုစစ်ကောင်စီတပ်နဲ့ BGF တပ်တွေကစက်တင်ဘာလလာဆန်းပိုင်းကစပြီးတပ်အင်အားတိုးချဲကစစ်ရေးလှုပ်ရှားမှုတွေဝင်ရောက်လှုပ်ဆောင်နေတယ်လို့ KNU တပ်မဟာငါပြောခွင့်ရဗိုလ်မှူးကြီးစောကလတ်တို့ကပြောပါတယ်စစ်ကောင်စီတပ်နဲ့ BGF အင်အားတရာကျော်ဟာကရင်မျိုးသားစီယုံ KNU ဖားပွန်ခရိုင်တပ်မဟာငါနယ်မြေကတိုင်တိကျေးရွာထဲကိုကမောင်မောင်မျိုးကနေတဆင့်ဝင်ရောက်လာတာပါစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ကတိုင်တိကျေးရွာကနေကျော်လွန်လာပြီးဖာပွန်ဘက်ကိုဆက်ပြီးကျော်တက်လာမယ်ဆိုပါကတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနိုင်တယ်လို့ဗိုလ်မှူးကြီးစောကလတ်တို့ကဆိုပါတယ်။အင်အားတရာကျော်နဲ့ရောက်လာတဲ့စစ်ကောင်စီနဲ့ BGF တပ်တွေဟာ KNL ပူးပေါင်းအဖွဲ့တွေဝိုင်းရံပိတ်ဆို့ထားတဲ့ဖာပွန်မြို့ဘက်ကိုစစ်ရေးထောက်ကူပေးဖို့မလုံဆောင်နိုင်ပေမဲ့ပူပေါင်းအဖွဲ့တွေစိတ်အနှောက်အယှက်ဖြစ်ဖို့အတွက်အဝေးကနေသာစီရေးလှုပ်ရှားတဲ့သဘောမျိုးသာဖြစ်နိုင်တယ်လို့ဗိုလ်မှူးကြီးစောကလတ်တို့ကသုံးသပ်ပါတယ်။ကတိုင်တိကျေးရွာအတွင်းစစ်ကောင်စီတပ်စခန်းတစ်ခုနဲ့နေကြားဆောင်တပ် BGF တပ်ရင်းဌာနချုပ်တစ်ခုတည်ရှိနေပြီးကတိုင်တိကနေအထက်ဘက်မိုင်40အကွာမှာတော့ဖာပုံမျိုးတည်ရှိတာဖြစ်ပါတယ်။ဖာပွန်အခြေချစစ်ဗျူဟာနဲ့စစ်ကောင်စီတပ်စခန်းတွေကို KNL တပ်မဟာငါတော်လန်ရေးပူပေါင်းအဖွဲ့ဘက်ကဆက်လက်ဝိုင်းရံပိတ်ဆို့နေဆဲဖြစ်ပြီးစစ်ကောင်စီတပ်ကပိတ်ဆို့ခံထားရတဲ့ဗျူဟာစခန်းတွေရဲ့ရိခအအတွက်နေဆောင်ကနေသာအားကိုအသုံးပြုနေရတာဖြစ်ပါတယ်။ KNU ဖာပွန်ခရိုင်မှာပြီးခဲ့တဲ့ဩဂုတ်လတစ်လအတွင်း KNL ပူပေါင်းအဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပေါင်း100ကျော်ဖြစ်ပွားခဲ့ရာစစ်ကောင်စီဘက်က50နီးပါးထိခိုက်သေးဆုံးတာတွေရှိခဲ့တယ်လို့တပ်မဟာငါဌာနအကြောင်းရဲ့ထုတ်ပြန်ချက်အရာသိရပါဗျ။